ခုနောက်ပိုင်းဖုန်းတွေကဒီဇိုင်းပိုင်းမှာတော်တော်လေး innovative ဖြစ်လာရဲ့ဗျဒီထဲမှာတစ်ခုနဲ့တစ်ခုအပြိုင်ဆိုင်တိတာတဲ့ပုံစံကိုရင်းနဲ့ထွက်လာရဲဆိုတာကျွန်တော်တို့လို end user တွေအတွက်အများကြီးအကျိုးရှိတယ်ဆိုတော့ကျွန်တော်ဒီနေ့ unboxing လုပ်ပေးမဲ့ Vivo ရဲ့ V25 ဆိုရင်လည်း color changing design နဲ့ဆိုတော့တော်တော်လေးစိတ်ဝင်စားဖို့ကောင်းတယ်ကဲပြောနေရကြပြီဗျကျွန်တော် unboxing လေးစလိုက်ရအောင်ဆိုတော့ Vivo ကဒီတစ်ခေါက်ကျွန်တော်ပို့လိုက်တာ2ရောင်ပေါ့နော်ဒါက Aquamarine blue နဲ့ဒါက Diamond black ဆိုတော့ unboxing လေးစမယ် Diamond black လေးကိုအရင်ဖောက်ကြည့်အောင်လုံးတော့ပြီးပြီဆိုတော့ဘာရောင်လေးထွက်လာမလဲမသိဘူးโอเคကျွန်တော်ဒီမှာဆက်လာကျွန်တော်ဖုန်းလေးကိုအရင်မြင်ရတယ်ဆိုတော့ဖုန်းထဲမှာကျွန်တော်ဘာတွေပါသေးလဲဆိုတော့အော်ဖုန်းကရှင်ကာဗာလေးပါတယ်ဗောနော်ကာဗာဒီဇိုင်းကတော့တော်တော်လေး၄000ဆန်တယ်နောက်ပြီးကင်မရာ၄ယောက်ကတော်တော်လေးကြီးရယ်ဗောနော်โอเคအဲ့တော့ဒီမှာကျွန်တော်တို့နှစ်ချက်ထည့်ပေးထားသေးတယ်ရှာရှာပပနှစ်ချက်ထည့်ပေးထားတဲ့အခုချိန်မှာဗျာကျွန်တော်နှစ်ချက်ထည့်ပေးထားတဲ့ဖုန်း brand လက်ချိုးရီလိုအောင်ရသွားပြီဗောနော်ပြီးတော့ကျွန်တော်တို့ဒီမှာ charging cable ပါမယ်โอเค SIM tray ပါမယ်ဆိုတော့ဒုံကပ်တစ်ခုပါမယ်ဆိုတော့ပါတင်ပါထိုက်တာတော်တော်များများပါရယ်ပါတင်ပါထိုက်တဲ့အပြင်ပိုပါတယ်ဗောဗျာဘာလို့လဲဆိုတော့ကျွန်တော်ဒီနှစ်ချက်ထည့်ပေးထားတဲ့ဟာလေးကိုအမှတ်တစ်ခုတိုးပေးခြင်းနဲ့နောက်ဒီမှာ Vivo flash chat 44W ပါလာဆိုတော့ဒီဖုန်းက 44W ကိုလည်း support လုပ်ပေးထားတယ်ကဲကျွန်တော်အယောင်လေးအရင်ကြည့်ရအောင်ကျွန်တော်အမြင်ပြောမယ်ဆိုရင်ဒီအယောင်ပြောင်းတဲ့ color changing design ဖြစ်တဲ့ဒီ Aquamarine blue ကတော့တော်တော်လေးစိတ်ဝင်စားဖို့ကောင်းလိမ့်မယ်ဒါပေမဲ့ဒီ Diamond black ကတော့ classic ဖြစ်လိမ့်မယ် gentle ဖြစ်လိမ့်မယ်တုံတန်ုံမရိုးသွားတဲ့အယောင်တစ်ခုဖြစ်လိမ့်မယ်ဝါပတ်တန်လေးပါသေးတယ်ကျင်နောက်ပြီးလက်ရလည်းမထင်ဘူးဟာဒီ design ကတော်တော်မိုက်တယ်ဗျာဟမ်ကျတော်တော်လေးကိုလှတာโอเคအဲ့တော့အယောင်လေးကိုကျွန်တော်ကြည့်ပြီးသွားပြီဆိုတော့ဒါလေးခဏဖယ်လိုက်မယ်ကျွန်တော်ဒီ Aquamarine blue ကိုပိုစိတ်ဝင်စားသွားပြီပေါ့နော်ဒီကောင်ဘယ်လိုအယောင်နဲ့လာမလဲလို့ယောဘူးလေးကနည်းနည်းကြက်โอเคဒီမှာဒီရောင်လေးလည်းလှတယ် color change design ကဒီမှာသုံးလို့ရမှာပေါ့နော်ကျွန်တော်ဒီမှာ direct sunlight ပေါ်မူတည်ပြီးတော့တစ်ရွက်လေးတင်လိုက်ရင်တစ်ရွက်ရှိတ်လေးကျန်ခဲ့တာတို့ဒါကတော့ကျွန်တော်အခုအများကြီးမပြောနိုင်သေးဘူး unboxing လုပ်နေအောင်အချိန်ဆိုတော့တေချာတစ်ခုကတော့ကျွန်တော်ဒီကောင်ကို showcase တာမဟုတ် review လုပ်ပေးဖို့ရှိတယ်အဲ့ကြရင်တော့ဒီကောင်နဲ့ပတ်သက်ပြီးတော့ color changing design တွေအများကြီးကျွန်တော်ပြောပြလိမ့်မယ်ပေါ့နော် okay အဲ့တော့ကျွန်တော်ဒီအယောင်နှစ်ယောင်တစ်ချက်ပြန်ပြီးတော့ရှင်းကြည့်မယ်ကျွန်တော်ဒါဆိုဘယ်ရောင်ရွေးမလဲပေါ့နော်ဒီတစ်ချက်ကတော့ဒါတော်တော်များများစိတ်ဝင်စားလိမ့်မယ်လို့ထင်တယ်ဖုန်းကိုပတ်သက်ပြီးတော့အယောင်အဓိကထားရတဲ့သူတွေဆိုရင်တော့ဒီဟာလေးကအကျိုးရှိလိမ့်မယ်လို့ထင်တယ် okay ဆိုတော့ဒီမှာနှစ်ရောင်ပေါ့နော်နှစ်ရောင်စလုံးလာတယ်အမဲကလေဘယ်လိုပြောမလဲသူဒီမှာရေးထားတဲ့ color ကဗျာဒီ diamond black ဆိုတဲ့အတိုင်းပဲဒီမှာ black ကိုမှပြောင်လေးလှတယ်ဗျာနောက် gray ဘက်လည်းနည်းနည်းလေးရောက်တယ်အဲ့ပုံမှာကျွန်တော်ဒီများသောအားဖြင့် neck tie တွေဘာတွေမှာတွေ့ရတယ်အဲ့လို button မျိုးသူထည့်ပေးထားတာတော်တော်လေးမိုက်တယ်ဆိုတော့ဒီ Aquamarine blue ကြတော့ blue ဆိုရင်တော့ green ဘက်နည်းနည်းလေးတော့ပိုတန်းတယ်လို့ထင်တယ်ဒါကျွန်တော်မျက်လုံးကလည်း color မကွဲဘူးနောက်ဒီဟာနဲ့body တစ်ခုလုံးရဲ့ color နဲ့ဒီ camera လေးယောက်က color နဲ့မသိမသာလေးနည်းနည်းလေးအပြောင်းနေဆိုတော့ဒီ shift color shift လေးကလှတယ်နောက် camera လေးအောက်ကဒီအောက်ဘက်ကအယောင်လေးဟာတမျိုးထပ်ပြောင်းထားတယ်ဆိုတော့ဒီမှာကျွန်တော်မြင်ရတဲ့အယောင်ကဒီ blue ကိုမှ3ရောင်မြင်နေရပြီပေါ့နော်အဲ့ဒါမှကျွန်တော်တို့ဒီ color changing ဖြစ်သွားတဲ့အယောင်မှာကျွန်တော်မြင်ရတဲ့ဟာနဲ့ပေါင်းလိုက်မယ်ဆိုရင်ဒီဖုန်းကသိကြတယ်ဗျာတုံတန်ယုံ user တွေအတွက်ဆိုရင်တော့ဘယ်လို့မှအယောင်မရိုးသွားတော့ဘူးအဲ့တော့ color ပြီးသွားတဲ့အခါကျတော့ကျွန်တော် design hand feel နဲ့ဘယ်လိုနေလဲဆိုတော့ဒီ paper frame ကလုံးဝ flat ကိုမှ big quality တော်တော်ကောင်းတဲ့ flat ကိုသုံးပေးထားတာချီးကျူးပါတယ် Vivo V25 တုန်းကအတိုင်းပဲသူတို့ဒီ big quality ကို set တိုင်းထားတာကျွန်တော်တော်တော်လေး appreciate ဖြစ်တယ်
ကျန်တဲ့ hand feeling ဘိုင်းမှာတော်တော်လေးကင်ထားတာ comfort ဖြစ်တယ် comfort ဖြစ်တယ်ဆိုတာပေါ့တယ်ဗျာပေါ့ရယ်ဆိုတာကျွန်တော်ဒီကောင်အလေးချင်းကျွန်တော်ထင်တာတော့186 gram လားမသိဘူးเนาะအဲ့ဝင်းကျင်ပဲရှိလိမ့်မယ်နောက်ပြီးတော့အထူပါ 7.8 mm အဲ့ဒါတော့ကျွန်တော်မှတ်မိတယ်လက်ထက်မှာကိုင်းရတာ comfort ဖြစ်တယ်ဗျာဖုန်းတစ်လုံးကအဲ့လိုမျိုးလက်ထက်မှာကိုင်းတာ comfort ဖြစ်သွားပြီဆိုရင်ကျွန်တော်ဆိုရင်တော်တော်သုံးဖြစ်တယ်ပေါ့နော်များသောအားဖြင့်ကဒီဖုန်းတွေက site ကြီးလာတဲ့အခါသူတို့ weight တွေပါလိုက်ပြီးတော့ကြီးလာတယ်လေးလာကြရပေါ့နော်အဲ့လိုလေးလာတဲ့နောက်ကိုအခုနောက်ပိုင်းမှာဖုန်းတွေကပြန်ပြီးတော့ weight short လာတယ်ဒီထဲမှာ Vivo ကလည်းပါလာတယ်ဆိုတော့ဒီလိုမျိုး186 gram 7.8 mm လက်ထက်မှာကိုင်းလို့ grid လို့တော်တော်လေးကောင်းတယ်တုံတုံပြုံးမကြတော့ဘူးဗျာဒီကောင်ရဲ့ display က 6.44 inches 6.44 inches ကိုမှဒီ AMOLED panel ကိုမှ90 Hz နဲ့90 Hz နဲ့ကိုမှ HDR support လုပ်ပေးထားသေးတယ်ဆိုတော့တခုတည်းတော့ပြောစရာရှိတယ်ဒီကောင်မှာအပေါ်ဘက်က water drop notch ဖြစ်နေတဲ့အချက်ပဲပေါ့နော်ဒါပေမဲ့ဒီ water drop notch ဖြစ်နေတဲ့အကြောင်းကိုလည်းကျွန်တော်ပြီးမှဆက်ပြောပေးမယ်လောလောဆယ်ဒီကောင်ရဲ့ display panel quality ဘယ်လိုနေလဲသိအောင်ကျွန်တော်ဒီမှာ fingerprint setup လုပ်ပြီးရင်တခါလေးတန်းပြောလို့ရပြီပေါ့နော်ဆိုတော့ fingerprint ကလည်း under display fingerprint ပဲဖြစ်တဲ့အတွက်သိကြပါတယ် panel quality ကတော့တော်တော်လေးကောင်းပါလိမ့်မယ်။ဘာလို့လဲဆိုတော့အခုနောက်ပိုင်းဖုန်းတော်တော်များများမှာကျွန်တော်ဒီ AMOLED panel ကိုသုံးလာရဲတိုးတော့ side mounted fingerprint နေနဲ့ပေါ့နော်။ဆိုတော့အဲ့လိုမျိုးမဟုတ်တဲ့တစ်ချက်တော့ကျွန်တော်ချီးကျူးတယ်။ Okay အဲ့တော့ကျွန်တော်ပြောနေမှာပဲဒီမှာ setup ပြီးသွားပြီဆိုတော့ panel quality အကြောင်းမပြောသေးခင်ဒီမှာကျွန်တော် setting နဲ့ဝင်ပြီးအရင်သုံးလုံးမဲ့အလောက်က deck move ပြောင်းမှာပေါ့နော်။ကျွန်တော်ဖုန်းတွေကို deck theme ပြောင်းလိုက်မယ်။ Okay so နော်ဆိုဒီကောင်ရဲ့ panel quality ကဒီမှာမြင်တဲ့အတိုင်းပဲတော်တော်လေး deck ပြရမယ့် area တွေဆိုရင်လည်း deck ပြမှသိတာတယ်ဒီမှာမြင်ရတယ်ဒီမှာ okay ဆိုတော့ display ဘက်ကတော့ဒီဖုန်းကဘာမှများများဆက်ဆက်ပြောကြမရှိဘူး water drop notch ဖြစ်နေတဲ့အကြောင်းကိုကျွန်တော်ပြီးမှဆက်ပြောမယ်ပြီးတော့ဒီကောင်မှာသုံးပေးလာတာ Dimensity 900 performance ကတော့ဘာမှအများကြီးပြောစရာမလို standard က 778G နဲ့အောင်တွားပြီးတော့မတိမ်မရင်းလောက်ရှိလိမ့်မယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဒါကို daily use အတွက် gaming အတွက်လည်းအဆင်ပြေမယ်နောက်ပြီးတော့ကျန်တဲ့ gaming အတွက်တောင်အဆင်ပြေမယ်ဆိုရင်တော့ဗျာ social media သုံးတာဘာညာတော့ကတော့ဘာမှစိတ်ပူစရာမရှိတော့ဘူးတခုရှိတာဒီကောက်မှာသဘောကျတဲ့ချက်လေးရှိရဲအဲ့ဒါကကျွန်တော် V23 ထဲကပေါ့နော်တခြားတော့မဟုတ်ဘူး Android ကိုအခြေခံထားတဲ့ဒီ Fandash OS ပေါ့နော် Fandash OS ကအများကြီး stock Android ဆန်တယ်ဗျာဆိုဒီကောက်မှာဆိုရင် Fandash OS 12နဲ့လာမယ်အဲ့တော့မှ Android 12ကိုအခြေခံထားတယ်တိတ်မကြပါဘူးဒီကောင် Android 13ကလည်းတိတ်မကြခင်ရမှာပေါ့နော် RAM က12GB အဲ့ဒါမှကျွန်တော်တို့ RAM expansion နဲ့ 8GB ထပ်ပေါင်းလို့ရမယ်ဆိုတော့ total RAM 20GB ပေါ့နော်ဒါပေမဲ့ဒီ hardware RAM ကတော့ 12GB ထိပါမယ်ဖုန်း storage က 256GB ဆိုတော့ performance ဘိုင်းမှာလည်းဒီကောင်ကဒီလိုဒီ usage အတွက်တော့ unboxing ဒါမှမဟုတ် first impression အနေနဲ့အာမခံလို့ရပါတယ်ဘာမှစိတ်ပူစရာရှိမှာမဟုတ်ဘူးအဲ့တော့ကျွန်တော်ကင်မရာဘိုင်းကိုချက်ကြည့်မယ်ဆိုရင်ဒီကောင် main sensor 64 megapixel OIS နဲ့လာမယ်အဲ့တော့ကျွန်တော်တို့ဒီ bokeh တွေပိုကောင်းသွားလိမ့်မယ်နောက် flare portrait လေး portrait လေးပိုလှသွားမယ်ပေါ့ဗျာနောက်ပြီးတော့120 degree ထိရိုက်လို့ရတဲ့8 megapixel ultra wide နောက်2 megapixel macro ပါလာမယ် macro ပါလာတဲ့အတွက်တော့ကျွန်တော်ဘာမှအများကြီးပြောကြမရှိဘူး okay fingerprint ကတော့တော်တော်လေးမြန်တယ်ကျွန်တော်ကင်မရာလေးဆက်ဆန်းကြည့်အောင်ဆိုတော့ဒီဖုန်းလေးကိုကျွန်တော်အရင်ရိုက်ကြည့်မယ်ပေါ့နော်နောက်ဆိုကင်မရာဘိုင်းနဲ့ပတ်သက်ပြီးအများကြီးပြောစရာရှိမှမထင်ဘူးဗျ portrait တွေတော့ကျွန်တော် review ကြရင်တော့ဒါမှမဟုတ်တခြားပေါက်ဆန်းရလိမ့်မယ်ပေါ့နော် okay ဆိုတော့ portrait မှာလည်း night ဒီမှာ night move ကလည်း 1 2နဲ့ရိုက်လို့ရတယ်ဆိုတော့ဒီကောင်ကျွန်တော်အခုသတိထားမိရပါတော့စန်ဆာအကုန်လုံးကိုသုံးပြီးတော့ကျွန်တော် features အကုန်သုံးလို့ရအောင်လုပ်ထားတာတွေ့ရတယ်ပေါ့နော်ဥပမာဒီမှာ night move နဲ့ရိုက်မယ်ဆိုရင်ကျွန်တော်ဒီ ultra wide ဒီ tele 2x ပေါ့နော်နောက် portrait ဆိုရင်လည်းဒီမှာကျွန်တော်သုံးလို့ရအောင်ဒီမှာ style လေးပြောင်းလို့ရမယ် features တွေတော်တော်လေးစုံတယ် okay အဲ့တော့ဒီမှာ vlog movie ဆိုတာဘာညာလဲပါသေးရပေါ့နော်ဒါဟိုနေ template တွေနဲ့ပေါ့နော်အဲ့တော့ကျွန်တော်လောလောဆယ်ဒီမှာပုံလေးတစ်ပုံထည့်ရိုက်ပါမယ်ဒီမှာ okay mention လုပ်ပေးချင်တာဒီနောက်က bokeh လေးတော်တော်လှတယ် dot of feed လေးတော်တော်ကောင်းတယ်နောက်ဒီရှေ့က focus လေးတော်တော်မိုက်တယ်ပေါ့နော်ဆိုတော့ကျွန်တော်ထင်တာဒီပုံမှန်တိုင်းကြည့်လိုက်မယ်ဆိုရင်ကျွန်တော်ဒီ64 megapixel ပဲဖြစ်တဲ့အတွက်ဒီကောင်ကင်မရာဆန်ဆာအပြောင်းလဲမရှိဘူးလို့ထင်ကောင်းထင်ရလိမ့်မယ်ဒါပေမဲ့တကယ်တမ်းဒီကောင်64 megapixel အပါချာပိုကောင်းသွားတဲ့အတွက်ကျွန်တော်နိုင်မှုတွေမှာပိုကောင်းလာနိုင်တယ်ခုနကလိုမျိုးကျွန်တော်ဒီ portrait လိုမျိုးဟာမျိုးရိုက်လိုက်တဲ့အခါမှာလည်းပို့ပြီးတော့နောက်က dot of feed လည်းမိုက်သွားတယ်နောက်ပြီးတော့ဒီ flare portrait တွေပေါ့နော်ဒီဘယ်လိုပြောမလဲ background တွေဒီ focus တွေအရှိက focus တွေတော်တော်ကြီးကိုမိုက်သွားသိတာဆိုတော့ဒီအရှိဘက်မှာခုနကကျွန်တော်ပြောဖို့ခြံထားခဲ့တဲ့ဒီ water drop notch ပေါ့နော်ဒီကောင်မှာဒီ Vivo V25 ထင်တယ်23နဲ့မတူတော့သူက ultra wide sensor ကိုဖြုတ်ချလိုက်တာပေါ့နော်ဒီ ultra wide sensor ကိုဖြုတ်ချလိုက်ပြင်မဲ့သူရဲ့ main sensor က50 megapixel ဆိုတော့ကျွန်တော်တို့ sensor size ကတော်တော်လေးကြီးရယ်ဒီ sensor size ကြီးရဲ့အတွက်ကြောင့်ပဲဒီကောင်က
cut out ကိုလုပ်ဖို့ခတ်သွားတယ်ဗောနော် panel quality ကောင်းတယ်အဲ့အတွက်ကြောင့်ဒီနေရာမှာ cut out လုပ်လိုက်မယ်ဆိုရင်ကျွန်တော်ဒီ pan show သုံးလိုက်မယ်ဆိုရင်ဒါကိုဖြတ်တော်တော်လေးခတ်သွားလိမ့်မယ်ဒီဖုန်းရဲ့ price ကလည်းပိုတက်လာလိမ့်မယ်အဲ့အတွက်ကြောင့်သူဒီ waterproof notch ကိုသုံးလိုက်ပုံရတယ်ဒါပေမဲ့ပိုကောင်းသွားတာကျွန်တော်ဒီ selfie ရိုက်မယ်ဆိုရဲသူတွေကတော့ဒီကောင်းရဲ့ selfie camera ကိုသဘောကျမှာဗောနော် okay ကျွန်တော်ဆန်းရကြည့်လိုက်အောင်image processing တော့လုပ်လိုက်သေးရပါတော့ဒီမှာမစိုးဘူးပေါ့နော်မစိုးဆိုတာဒီမှာကျွန်တော်ဒီဟိုနင်းတော့ဘာမှဟိုနင်းနေတိတ်မထည့်တာဘူးပေါ့နော်ဒီမှာ classic ပဲသုံးထားပြီးရိုက်ထားတဲ့ဟာလေးအောင် selfie လေးအောင်တော်တော်အဆင်ပြေလာတယ်ပေါ့နော်တော်တော်အဆင်ပြေလာမဟုတ် Vivo ကငကိုလေးဟို selfie ကောင်းပြီးသားပေါ့နော်ပြီးတော့ကျွန်တော်ဘက်မှာပြောစရာဆိုလို့ဒီကောင်းရဲ့ battery ပေါ့နော် battery က 4500 mAh ဖြစ်သွားမယ်နောက်ပြီးတော့44 watt support လုပ်ပေးထားတယ်44 watt ဆိုတာကျွန်တော်ပြီးခဲ့တဲ့ generation 2ပဲမဲ့တကယ်တမ်း Vivo ကအထက်မှာ tweak လုပ်ထားရရှိရဲ့အရင်တော့ generation နဲ့ဒီကောင် 7% charging စနစ်မှာပို့ပြီးတော့မြန်လာမယ်ဆိုတော့ battery ပိုင်းလည်းမစိုးဘူးဆိုတော့ဒီ Vivo ရဲ့ V25 တွေက design ပိုင်းနဲ့တင်တော်တော်လေးတော့မိုင်းနေပြီပေါ့နော်နောက် performance တွေ display ပိုင်းတွေမှာလည်းဘာမှများများဆဆပြောစရာမရှိဘူး waterproof notch ဖြစ်နေတဲ့အကြောင်းလည်းကျွန်တော်ပြောပြီးသွားပြီဆိုတော့ဒီဖုန်းနဲ့ပတ်သက်ပြီးတော်တော်များများလည်းစုံနေပြီဆိုတော့ဒီဖုန်းက pre-order လက်ခံနေပြီလို့သိရတယ်သူ့ရဲ့ဈေးနှုန်းက12သိန်း29,800လို့သိရတယ်ဆိုတော့ဒီနှစ်ဈေးဖွင့်တာဒီဒေါ်လာဈေးနဲ့ဆိုရင်တော့တော်တော်လေးမစိုးဘူးပြောလို့ရတယ်ပြီးခဲ့တဲ့နှစ်တုန်းကထက်ဆိုင်ဒီကောင်ဒီနှစ်မှာဈေးကအများကြီးတက်မလာဘူးပေါ့နော်ဒါပေမဲ့ဒေါ်လာဈေးကတော့အားလုံးသိတဲ့အတိုင်းအများကြီးတက်သွားပြီ Okay အဲ့တော့ကျွန်တော်ရဲ့ဒီ Vivo ရဲ့ V25 unboxing လေးကတော့ဒီလောက်ပဲဆိုတော့ကျွန်တော်ရဲ့ဗီဒီယိုတွေကိုကျွန်တော် YouTube မှာစောပြီးကြိုပြီးတင်နေရှိပါတယ်ဆိုတော့ကြိုပြီးစောပြီးကြည့်နေတာဆိုရင်ကျွန်တော်ရဲ့ YouTube channel ကို subscribe and notification on ထားပေးဖို့လည်းဒီနေ့ဖိတ်ခေါ်ပါတယ်ကျွန်တော်ရဲ့ဒီလိုမျိုးဗီဒီယိုကိုကြိုက်နေတဲ့ဆိုရင် Facebook post တွေကိုလည်း share like and support လုပ်ပေးဖို့လည်းဒီနေ့ကနေပြီးတော့မေတ္တာရက်ခံလိုက်ပါတယ်ဗျ